ကျမတို့တိရစံတော့ပြင်းရတော့အဲဒီစစ်တေမှာပေါ့နော်ဂျူနေယုံမှာနိုင်ငံကခွာခွင့်နဲ့ကျွေးတယ်တူတူလေးပဲတင်းငါနေဒါမဲ့တင်းငါနေပေါ့နော်တင်းငါနေမှာအယုံထုံမယ်လို့ကြားပါလေရှင်နားငါခလို့ပြောပါတယ်မဟုတ်ဟိုကျမတို့ဟိုဒီစေခါနာတင်းနေကောင်းချင်ရနေပြီးတော့စစ်တက်ကပေါ့နော်တင်းစစ်တက်ကနေပြီးတော့ဒါအတိုင်းနဲ့ဒီနေဝင်ကြီးချုပ်တီရောဒီဟောင်းသူစီဝင်ကြီးရောနောက်နိုင်ငံတော်တိုင်းမြင်ခံလို့သမ္မတကြီးပေါ့နော်သူအစားအတိုင်းကိုသူကမတရားတဲ့ပုံမှန်နေနဲ့ထိတက်ပြီးတော့ဒီအခုခွင့်အရေးယူနေလောက်နေတာပေါ့နော်ဟုတ်ကဲ့ရှင်